အနီဝါတမီးခဏလေးငိုဖို့တမီးမူးသွင်းလိုက်အောင်ဆိုချင်တယ်အနီဝါရောက်လာပြီးတော့တမီးမျက်နှာကိုတေချာကြည့်ပြီးတော့သူတမီးကိုငိုအောင်လို့သူတမီးကိုကြည့်ပြီးတော့သူကတခွမဲ့သူပြောလိုက်တယ်တမီးရဲ့ဒီနေရာထိရောက်ဖို့အတွက်တမီးဘလောက်ထိစူးစမ်းခဲ့ရလဲတမီးအသိဆုံးတော့ဒီနေရာရောက်ဖို့ဘလောက်ထိစူးစမ်းခဲ့ရလဲဘာရခက်ခဲကြော်ခဲ့ရလဲတမီးအသိဆုံးတော့ဒီစကားတခွန်းကိုမျက်လုံးကိုစိုက်ပြီးကြည့်ပြီးပြောလိုက်တဲ့အချိန်မှာကိုခက်ခဲတဲ့အရာကိုပဲသိရကိုခံစားရတာကိုပဲသိရဒီစသုံးနှစ်တာကာလအတွင်းဘာရဖြစ်ခဲ့ကိုပဲသိရအဲ့အကုန်လုံးဆိုပိုးပေါက်မျက်ရည်ကြာတယ်အိုတက်တက်တော့အခုချိန်ကြီးမသိသေးတဲ့သူတွေလည်းရှိပါတယ်အဲ့ဒါလည်းဟိုမသိတဲ့သူတွေအပြည့်မဟုတ်ဘူးဒါကိုယ့်ရဲ့လိုအပ်ချက်တွေပါကိုမော်ဒယ်လုပ်တဲ့ချိန်မှာစသတဲ့သူဆိုရင်မော်ဒယ်ထက်တော်တော်သိမယ်တယောက်ဆောင်လုပ်တာလေးတွေမြင်ဘူးရယ်ဆိုရင်တော့တယောက်ဆောင်ထက်တော်ဆိုပြီးသိမယ်ပေါ့ miss ပြိုင်နာတာလေးတွေကွဲလေးတွေမှာမှစသတဲ့သူဆိုတော့ miss ပြိုင်နာတဲ့ထက်တော် miss ထက်တော်ဆိုပြီးသိကြရတယ်ဘယ်လိုပဲတချို့လူကြီးပိုင်းနေနေဆိုလို့ရှိရင်တော့စီမီရေကောက်ကွဲတော်ဝင်ပြိုင်နာတယ်ဆိုပြီးတော့အမတ်ဝင်ပြိုင်နေမမဆိုပြီးအဲ့လိုမျိုးသိကြရတယ်အမတ်ဝင်ပြိုင်နေသမီးလေးဆိုပြီးတော့သိကြရပေါ့နော်အခြားလူများလည်းကိုသိကြမှလည်းသိမှာပါအဲ့လိုမျိုးပေါ့အခုသမီးဆိုးနေမှာကိုအရင်ကမှစားတည့်ရသူတွေရှိရတယ်သမီးဆိုးရှင်ပုံအေးရတကားရဲနဲ့ပေါက်သွားပြီးဒီတကားရဲကြောင့်ပဲအောင်မြင်နေရတို့တည့်ရလူလည်းရှိရဒါကတော့ကိုယ်တည့်ရအချိန်ပေါ်မူတည်ပြီးတော့တစ်ခုတစ်ခုတစ်ခုအစွဲလေးတွေရှိကြတာပေါ့နော်အဲအဲ့လိုလေးပဲတည့်ရပါတယ်အခုချိန်ထိမင်းသမီးလို့မတည့်ရသူတွေလည်းအများကြီးရှိရတယ်တယောက်ဆောင်လုံးနေမယ်တညလုံးနေမယ်မတည့်ရသူတွေအများကြီးတကယ်ရှိပါသေးတယ်အာသူတို့ပြစ်မှုပါဘူးကိုယ့်ရဲ့လိုအပ်ချက်ပါဒါပေမဲ့ထဲအဲ့တော့ဖြစ်တာလေးတစ်ခါကြာကိုယ့်ရဲ့အနုပညာရှင်အချင်းချင်းဒီလောကဒီ level တွေကလို့အချင်းချင်းကတော့ဥမာကွန်ပျူတာစုကိုကိုတည့်ရတယ်လို့ပဲပေါ့နော်အကူအဖေကဘယ်သူကိုအမေကဘယ်သူကိုအမကဘာလုပ်တယ်ဆိုတာကိုသိရတယ်ပဲကိုဒီနယ်ပယ်တဲ့အလူအချင်းချင်းကမသိပဲနဲ့မှားပြီးတော့အတုံးလုံးနဲ့တုံးမိရဲခေါ်မိရဲဆိုတဲ့အချိန်မှာဒါလေးကဘာဖြစ်လို့များလဲဆိုပြီးတစ်နေဝင်နေထုတ်ပြရပါလူတိုင်းကတော့သိရမယ်လို့ထပ်မပြောပါဘူးဆိုလို့ပါဟုတ်ပြီဒါကဘယ်လိုလဲဒီကျူးဆောင်ဆိုရဲဒီနယ်ပယ်တက်ခရဖို့ဆိုတော့အားကြီးတက်တန်းခဲ့ရတယ်ကိုစူးစားခဲ့ရတယ်အဲ့ပေါ်မှာသူရင်းဖြစ်သွားတယ်အဲ့လိုစူးစမ်းခဲ့ရတယ်ဘာလို့မခေါ်ပေးရလဲဆိုတာထက်ဟိုအဲ့ဒီမှာလူတိုင်းလူချားတွေအများကြီးပါတယ်အားလုံးကိုကြတော့တပြေးညီတည်းတပုံနဲ့ခေါ်ပြီးတော့ကိုယ်လည်းကြမှာဖောက်ပြီးတော့မခေါ်လိုက်တာပေါ့နော်ဆိုတော့ဘာဖြစ်လို့လဲဆိုရဲမိဘလေးမေးချင်တယ်ပေါ့နော်ကိုယ်ပိုင်းကလိုပဲချက်ရှိတယ်လို့လဲဆိုပြီးတော့အဲ့လိုလေးမေးချင်တဲ့သဘောပါဟိုခုနကပြောသူကိုမိသားစုချင်းချင်းတော့သိရမယ်လေနော်ဟိုမခေါ်ပေးတာကဘာဖြစ်လို့များလဲဘာကြောင့်များလဲဆိုပြီးတော့အဲ့လိုစိတ်ထဲမှာတော့အနန္တလေးတော့ဖြစ်သွားပြီ surprise တော့ဖြစ်သွားတာပေါ့နော်အဲ့စိတ်မကောင်းဘူးဆိုနေပေါင်းများဆိုတာကိုဘယ်လောက်ထိစူးစမ်းခဲ့ရလဲဆိုတာကိုအသိဆုံးမှာအခုစင်းပေါ်မှာဆိုရှူတင်မှာဆိုအခုငိုရတဲ့အခန်းလေးအခု series မှာအရန်ငိုရတယ်ငိုရတဲ့အခန်းလေးရိုက်တယ်အမေရရအဲ့စင်းအစမှာမုကပျော်ရည်ရည်ပြီးပျော်ပြီးတော့ရောက်လာတယ်မငိုနိုင်သေးဘူးအနီဝါတပီးခဏလေးငိုဖို့တမီးမုတွင်းလိုက်အောင်မယ်ဆိုချင်တာအနီဝါရောက်လာပြီးတော့တမီးမျက်နှာကိုတေချာကြည့်ပြီးတော့သူတမီးကိုငိုအောင်လို့သူတမီးကိုကြည့်ပြီးတော့သူကတခွန်းမဲ့သူပြောလိုက်တယ်တမီးရဲ့ဒီနေရာထိရောက်ဖို့အတွက်တမီးဘလောက်ထိစူးစမ်းခဲ့ရလဲတမီးအသိဆုံးတော့ဒီနေရာရောက်ဖို့ဘယ်လောက်ထိစူးစမ်းခဲ့ရလဲဘာရခက်ခဲကြော်ခဲ့ရလဲတမီးအသိဆုံးတော့ဆိုတဲ့စကားတခွန်းကိုမျက်လုံးကိုစိုက်ပြီးကြည့်ပြီးပြောလိုက်တဲ့အချိန်မှာကိုခက်ခဲတဲ့အရာကိုပဲသိရကိုခံစားရတာကိုပဲသိရဒီစသုံးနှစ်တာကာလအတွင်းဘာဖြစ်ခဲ့ကိုပဲသိရအဲ့အကုန်လုံးဆိုပိုးပေါက်မျက်ရည်ကြာလာအဲ့ဒီဘာလဲတကယ်ယေရှုတင်တယ်အဲ့ပညာတစ်ခုပေါ့နော်ဒါကိုယ့်ရဲ့လူတယောက်ရဲ့ရင်ထဲကခံစားချက်ဝန်နေတဲ့အခါနာကျင်ရတဲ့အခိုက်အတန့်တွေသူဆွဲထုတ်ပေးလိုက်တာအရှုတမငိုပါလေရောအဲ့လိုမရတော့အဲ့ချိန်မှာကိုသိလိုက်တယ်အော်ငါအောင်မြင်မှုဒီတစ်ခုလေးဒီနေရာလေးတစ်ခုပေါ့နော်ရဖို့အတွက်ငါဘယ်လောက်ထိနာကျင်ခဲ့ရတာလဲဆိုတော့ကိုယ့်ကိုယ်လည်းပြန်ခန်းစားမိတာအဲ့တော့ကိုပဲသိတာပါဟုတ်ကဲ့ဒါအများကြီးဖြတ်တန်းခဲ့ရတာဆိုတော့အခြေတော့ခိုက်ပါပဲဘယ်လိုပဲလူလူလေးပဲဒါတော့ကျတော့ဆီချာကစိတ်ကတော့ကြောင်းနေတယ်အဲတက်စိတ်ကတော့ပဲတသမတ်တယ်ပဲဒီတိုင်းပဲသွားတာပဲအဲ့ဒါကိုဟိုနားလည်ပေးရသူရှိတယ်လို့ဟိုမမြင်ပေးဘူးနားမလည်ပေးဘူးသူတို့ရဲ့အမြင်နဲ့ကြိုက်မနေဘူးဆိုပြီးတော့ဟိုပြောတဲ့လူတွေလည်းရှိရပါတော့เนาะဒါကတော့လူတွေကိုစိတ်တမျိုးမျိုးပါပဲဟိုကိုယ်လောကလုံးကချက်ရမယ်အားလုံးကချက်ကိုချက်မယ်မရှိနိုင်ပါဘူးတမန်အဲ့တော့ဟိုဒါသူတို့လည်းအပြစ်လည်းမဟုတ်ဘူးပေါ့เนาะကိုကတော့တသမတ်တယ်ပဲသွားတယ်တက်စိတ်တယ်ပဲသွားတယ်တကယ်တမ်းတက်စိတ်ကိုသိရသူဆိုရင်အပြစ်မှာဘလို့နေရဲဟို Z character ကိုပဲကြည့်ပြီးတော့သိရလူတွေရှိလို့အပြင် character မြင်ဘူးရဲ့လူဆိုလည်းသိရပေါ့เนาะတကယ်ပေါင်းကြည့်တဲ့ဆိုတဲ့အတိပါတယ်ဘလို့မှဟိုပြောင်းလို့မရပါစိတ်ပုတ်ပြီးမွေးလာတဲ့လူဆိုလည်းစိတ်ထားကောင်းဖို့ပြောင်းဖို့ဘလို့မှမလွယ်ကြလို့ဟိုကောင်းကောင်းမွန်မွန်မွေးလာတဲ့လူတယောက်နေနဲ့လည်းဟိုစိုးဖို့ပုတ်ဖို့လေးစူးစမ်းကြည့်သေးတယ်ဟိုဘာပဲငါကြီးပဲခံနေရတာငါကြီးပဲခံနေရတာငါနေနေတဲ့ခါကျလို့ချင်းစီးလေးတစ်ခုထားပြီးတော့ပေါ့နော်သူကလေးမသိကြအောင်စာမယ်လို့တွေးကြည့်လဲလုံးလို့မရတာပါအဲ့ဒီကတော့အခုလောလောဆယ်တော့ဒုက္ခရောက်တယ်ဆိုပေမဲ့တန်ရာအတွက်ကောင်းမယ်လို့ပဲတွေးပြီးတော့ပဲခံနေရပါပဲဟုတ်ဘယ်လိုလဲအစ်စ်တရားဟောတာလည်းစီးနေတာသူကလည်းရိုက်ဖို့ရှိတယ်ဒီနေ့ဟောတာတိုင်း
ဟုတ်အဓိကတောက်လျှောက်ကအစာကြုံတော့မရှိပေမဲ့အော်ဒီရီနဲ့တော့တောက်လျှောက်လေးအလုပ်လေး struggle ဖြစ်နေရယ်အကိုလူအနေနဲ့တက်ကိုဟိုအနှစ်ပညာကိုလည်းသူတို့လက်ခံနေပေါ့နော်တက်စ조사မှုကိုလည်းသူတို့သဘောကျရယ်ပြီးတော့ writer မင်းမင်းပုံနဲ့ပဲအခုဆို series 3 dress attack အော်ဒီရီမင်းမင်းပုံမဟာပေါ့နော် series 3 dress attack ရှိပါပြီရွှေဘုံအေယာနဲ့တမီဆိုးလေးအပြီးမှာအိမ်တောင်ဆိုတဲ့ series လေးပေါ့နော်အဲ့မှာဆိုလို့ရှိရင်လည်းကိုကျော်တက်အောင်တို့မချောရနာတို့ကိုကြီးထွက်ခေါင်းလာလို့ရှင်ချက်ရေပေါ့နော်ပြောရင်တင်းတဲ့ဘူပါတယ်ယတနာဘူပါတယ်ပညာဖုံးပြပါတယ်အဲ့လိုအများကြီးပဲပေါ့နော်အိမ်တော်ရေးဆက်အဲ့ဒီတိတ်ချာလေးကောင်းကောင်းလေးကိုဇက်ကလေးကအစအသေးစိတ်ပေါ့နော်ထပ်လို့လည်းတယောက်ချင်းစီအများကြီးစူးစမ်းရပါတယ်အခုဆိုလည်းလောင်ဆိုတဲ့ series ကိုအဲတတိယ series ပေါ့နော် NY ရဲ့တိုင်ရွန်ရဲ့ပဲအဲ့ရွန်ရဲ့နဲ့ပြီးသွားလို့ရှင်ချက်ရေကိုကြီးထွက်ခေါင်းရဲ့မဖူးဆုံးရဲ့ဟိုရှင်းတင်သူရဲ့အများကြီးပဲတိုးဆောင်နေတာပါပါတယ်ပြီးတော့စွင့်ဆက်ရပေါ့နော်အခုစုပြီးတော့အကောင်တော့အကောင်ဆုံးထက်စူးစမ်းနေကြရဲ့တော်တော်လေးကိုလောင်ဆိုတဲ့ series ဆိုတော့တော်တော်လေးကိုလောင်နေတာပေါ့နော်နေ့စဉ်နဲ့အမြဟိုအခုထိဟိုနည်းနည်းမျက်နှာတွေကညှိုးနေသလိုပဲနော်တဲ့ပွဲမှာဆိုမေးနေတိုင်းငုံနေရဒီနေ့တည်းကပဲပွဲလေးရှိလို့ခဏခွင့်တိုင်လာငိုပြီးတော့ကိုကပင်မန်ညှိုးငယ်နေရမှုနဲ့သွားနေတာဆိုတော့လေအဲ့ဒါလက်ထားတဲ့တော့သိမြင်ရတော့မှမဟုတ်ဘူးထင်တာပဲဒီဆိုတော့ဘူးနေတော့ကွာနေကွာနေရကွာနေရ character 3မျိုး3 series မှာ character 3မျိုးကိုမတူအောင်လို့ challenge အရင်ဖြစ်တယ်ဟုတ်ဟုတ်ကဲ့ဆိုတော့ဒီနေ့ကဒါ list တွေကိုပို့ပြီးပေးဆက်ပြီးရတယ်ပို့ဆက်တာတွေဟုတ်ကဲ့ပါချက်ကိုချက်အမြင်ပြောစကားလေးရှိပါတယ်အမောင်နှမချင်းမတော့မှာပေါ့နော်တရတဲ့တောက်ဟိုသွေးချင်းသူဆက်ချင်းသူလို့ဆိုတာခက်တယ်အဲ့တော့ဟိုဘာမှမတော်မဆက်ကြတဲ့မတ်ထောင်သားသမီးအကုန်လုံးကချက်ကိုဆက်ချင်းသူကြီးချစ်ပေးကြဘူးဆိုတာလည်းခက်မှန်းသိပါတယ်အိတ်ကြတွေကနေချစ်ပေးကြတယ်နားလည်ပေးကြတယ်ဟိုပထမဆက်ပါကြတဲ့သူတွေအကုန်လုံးပေါ့နော်တကယ်ကျေးဇူးနဲ့တင်တယ်နောက်ထပ်လည်းကောင်းသောတွေ့ဆုံခြင်းတွေနဲ့ပဲဆုံကျင်ပါတယ်လို့ကျေးဇူးတင်ပါတယ်ရှင်